都没有联络麦平了吧？你才干，那他骂人，你又好，你才在美国，在美国嘛为谁的呢？你才如果说看这干啥美女来家呢？看这也高兴的呀，最见面还对你亲呢。那这才干，就是看这个，把你当外班米了，为了把你当姑娘，真咋被当没呢？然后这些路口办的干的啥？为你来接我呢？上面哪？这马戏人，最近那口，他对你奶奶，你奶奶也找你来接我呢？再如吧，没你来天嘛，没工的没家吃饭嘞，最近是啥？爸爸嘞？他说怎么有 TV 打完了？哪？等哪？让东张西望，把户口最近都考人了。阿孙人家那块没工的有几啊？啊，最近内股嘞，没有啥，反正没有洗白的嘞。哪呀？后面呢？再说哪呀？然后最近没有啥，反正没有洗白的嘞。好吧嘞，都没有洗白嘞。反正来说了，哪么你嘞？最近也哪你嘞？最近也都哪你嘞？最近也是不是？哪呀？没有啥，都没有亏他吧嘞。而且老陈妹妹没工了呀？然后最近那口他丢你嘞是吧？妈嘞！后面那些人真丢你嘞，出来等你打我的嘛？你俩只能帮忙拉风扇里面洗吧嘞，喏，拉入的没有人，你别打吧，喏。然后最近那口他丢你嘞是吧？搞的来不得哪里？最近那口也来不得哪里？当你哈，第一次丢嘞，别啊，最近那口他来得看嘛，不打一仗。后面那表面是他贴皮的啵，最近那口也来不得哪里？当你哈，第一次丢了，最近那口就他自己来得看嘛，他贴皮的，不打的，这样的。啊，我最近那口他丢你的路口嘞，他的妈最近朋友能不能背他嘞？最近 A、B、C，后面那这里嘛，当东当西没发当的嘞，当 A 也。当 B 也，当 C 也是。啊，都哪里的科技啊？哪到哪 A、B，再有 B、A 都变科了呀吧嘞？然后在哪个 B、C，后边那 C、B 都科了呀嘞？然后在哪里 A、C，后边那 C 都科了呀吧？啊，什么行？然后怎么着吧？你这里干嘞？他读你嘞，是吧？哪来是吧？哪来没呢？再看那个表哪样呢？再如讲，最近那个哪样有啥亏钱当股息？啊，哎，最近当股啊，哪么你最近？那哪里最近呢？当哪里最近？啊，看再如你老妈个，哎，最近那个他读你嘞，后边呢？你老牛，你老妹，他妈我说，哪么你嘞？最近那个他读你嘞？你老不那股息嘞？变那哪里嘞？最近那个他读你奶奶？你老不那股息嘞？变当哪里嘞？最近那个他读你奶奶？你老不那股息嘞？是吧？你老妹。没你那天嘛，到时候都没话怕了，我们来说了，把他妈我说，那么你嘞，都一天嘞，那苦苦，喏，啥东西嘞嘛，说不了，念他们，别那哪你嘞，都一天那苦苦，念他们，别到哪你嘞，都一天嘞那苦苦，念他们喏。哎呦，这钱我干啊，苦，喏，那对老几样喏，那么你到，都一天那苦，他都你那没，你嘞，喏，哎，有啥哦，钱我下几没，别。你那不拿空气嘞是吧？我下地呀，后边呢，可能啊，这车干，但是都没丢过，啥公里呢？你看他嘞，那不你嘞，这边你那可我干来吧，干来比了，过不过等于打的那他们咯，这边的可嘛 A B C，那这边的嘛 D F 是不等于打那他们，连那他们什么把弄来是吧？可什么个阿妈 A 包过阿妈 D，后边呢阿妈 B 包过阿妈 E 呢？C 包 F，你猜猜对没咯？你猜对没？讲的那你猜猜对来没？到时候怎么又来猜对吧？然后你猜了后，就猜猜假的。然后到时候怎么又把这猜猜假了？没假了，是吧？那他吧，喏，这猜猜假了没假了，是不是？那他没，人家说了行，那拿得苦，拿得苦，拿得啥子？不如变他们来说，那 B 包 F 变 C 包 E，猜对来没咯？B 包 F，好比呢？猜 C 包 E，猜对来得看嘛？你猜个？没拆铺，你猜对点了呀？没拆铺喏，到时候都没有我，拆烂没拆烂，没拆没喏。行啊，说了行，天哪，这户外走，那 A 包 B，B 包 D 喏，那 B 包那的切菜地啊。耶，然后的切对点嘛，没拆铺，然后的切家库来对了对看嘛，喏，拆地来打八百对来是咯，拆路呀啦，这里面对的切是嘛，到时候都没有我，那那你是嘞？你现在都没录成嘛嘞？喏，接下来等你写嘞。比如先切入高恰恰这样喏，切入不那个龙啊，喏，那对了对，好嘞。进来再看嘛，高恰恰进来再看嘛。啊，对了说，那么你多，都是讲那苦，太多你了，你俩等你一边写，
နော်တဏီတာရှိရဆိုတာတွေ့တယ်တစ်ချက်လည်းတွေ့လို့ကြည့်လိုက်တယ်တဏီရှိတယ်ဘာလို့သမီးတို့လဲနော်တဏီတစ်ချက်နဲ့တူတူရလိမ့်မယ်လို့ပြောလဲပါတယ်ကဲအားဆိုလို့ရှိရင်နောက်ထပ်နော်နှစ်နာညီရဲ့သတိကံနောက်သမီးတို့ခုနကတော့ညှက်ခိုင်းထားတယ်နော်စက်ကူလေးနဲ့ညှက်ခိုင်းထားတယ်အဲ့တော့နှစ်နာညီရဲ့သတိကံနှစ်ခုလေးကိုကန်လိုက်ပါကန်လိုက်ပြီးရင်ခုနကလိုပဲနော် BBC နော်နောက်ခုအမှတ်မယ်နောက်ခုဒီရဆိုပြီးအမှတ်သားလေးရင်မှတ်ထားမယ်နော်ဖတ်ပြီးတော့အဲ့ဒါတစ်ချက်တူတူထပ်ကြည့်ရအောင်အခုတစ်ချက်ကဘာကိုထပ်မလဲဆိုရင် A အပေါ်ကို D B အပေါ်ကို E C အပေါ်က F တစ်ချက်ထပ်ကြည့်လိုက်မယ်နော်ကဲဒီချက်သတိကံလေးကတစ်ချက်ထဲကျပါတယ်ဒါလို့သမီးတို့ကတစ်ချက်ထဲကျလားမကျလားမှတ်ထားမယ်နော်ဒါဆိုရင်ခြေနောက်တစ်ခုနော် A အပေါ်ကို D နောက်ကကျတော့ B အပေါ်ကို F နဲ့ C အပေါ်ကို E အဲ့အမှတ်လေးထပ်ကြည့်မယ်နော်ခုနကတော့ဒါလို့သမီးတို့ညှက်ထားတဲ့ဒီကံလေးနဲ့ထပ်ကြည့်ပါထပ်ကြည့်တော့ဟောဒီချက်ဒီကံမှာတစ်ချက်ထဲကြတယ်ဟုတ်ပြီနော်ဒီချက်တစ်ချက်ထဲကြတာနှစ်ခုရှိပြီနော်ဒါတို့သမီးတို့ရောတစ်ချက်ထဲကြလားမကြလားဆိုတာအမှတ်ထားမယ်နော်အဲ့ဒါဆိုရင်ဒီချက်ကနောက်ခုကြတော့မလုပ်မလဲဆိုတော့နောက်တစ်ခုပြန်ပြီးတော့ဒီချက်ထပ်ကြည့်လိုက်ဟုတ်ပြီနော်ပြောင်းပြောင်းလှန်ပြီးထပ်ကြည့်လိုက်တယ်ပြောင်းပြောင်းလှန်ပြီးထပ်ကြည့်လိုက်တဲ့အခါမှာထပ်လို့မရဘူးနော်ထပ်လို့မရဆိုတော့ဒီချက်ကဒီစာမျက်နှာမှာနော်ထပ်လို့ရတဲ့နီးကဘယ်နှနီးရှိလဲဆိုရင်နှစ်နီးရှိတယ်ဟုတ်ပြီနော်တအားသမီးတို့ရောထပ်ကြည့်လိုက်ပါဘယ်နှနီးရှိလဲနော်ဒီချက်နဲ့အဖြစ်တူလိမ့်မယ်လို့ထင်ပါတယ်အဲ့တော့ဒီချက်ကနော်ပြီးရင်ကောက်ချက်ချမယ်နော်ဒီချက်ကိုကဲကောက်ချက်ချတင်အောင်နော်အဲ့တော့နှစ်နာညီတဲ့သတိကံတစ်ခုကိုချက်ပြူညီညာတဲ့နီးလန်းဘယ်နှခုရှိလဲဆိုရင်နှစ်နီးရှိတယ်အဲ့တော့ဆရာမပထမတစ်ခုနဲ့ပြန်ပေါင်းပြီးပြောရမယ်ဆိုအနားမညီရဲ့သတိကံမှာထပ်တူညီညာတဲ့နီလန်းဒီနှစ်နီးရှိမယ်အခုနှစ်နာရီသတိကံမှာထပ်တူညီညာတဲ့နီလန်းဒီနှစ်နီးရှိမယ်ဒါမယ်နော်ကဲဒီချက်တော့နောက်ဆုံးတစ်ခုကကြတော့သုံးနာရီသတိကံအဲ့တော့ဒါတို့သမီးတို့တွေကနော်သုံးနာရီသတိကံလေးတွေကိုကင်ထားလိုက်ပါသတိကံလေးနှစ်ခုနော်ကျောင်းကတော့စက်ကူလေးနဲ့နော်ညှပ်ထားဖို့ပြောတယ်အဲ့ဒီကနေနှစ်ခုကင်ထားလိုက်ပါကင်ထားပြီးတော့နော်ထုံးစံအတိုင်းပဲ ABCD ABC ပြောတာနော်ဒီဘက်တစ်ခုကမှ ABC ဟိုဘက်တစ်ခုကမှ D ရဆိုတော့မှတ်သားလေးမှတ်မယ်မှတ်ပြီးတော့ဒီချက်တို့တူတူထပ်ကြည့်ရအောင်နော်အခုပထမအဆုံးချက်ကဘာလို့မလဲဆိုရင် A အပေါ်မှာ D B အပေါ်မှာ E နဲ့ C အပေါ်မှာ F ထည့်လိုက်မယ်နော်သူကသုံးနာလုံးညီတယ်ဆိုတော့ဟောဒီချက်တစ်ခုကမှတစ်ထပ်တည်းဖြစ်ပါတယ်ဒါလို့သမီးတို့ရောနော်ကိုရနေလာတဲ့ရှိချက်လေးကိုမှတ်ထားမယ်နော်။ဒါနဲ့နောက်ခုကကျတော့ဆင်မားက A အပေါ်မှာ D B အပေါ်က F C အပေါ်က E ဒီချက်ထပ်ကြည့်လိုက်မယ်နော်။ Yeah တစ်ထပ်ထဲကြတယ်။ဒါတို့သမီးတို့ကနော်ကိုရနေလာတဲ့ရှိချက်လေးကိုမှတ်ထားမယ်နော်။ Yeah ပြီးတော့ဆင်မားကနောက်ခု A အပေါ်မှာ E B အပေါ်မှာ F နဲ့ C အပေါ်မှာ D ထပ်ကြည့်လိုက်တယ်။ထပ်ကြည့်လိုက်တော့လည်းဘာဖြစ်လဲဆိုရင်တစ်ထပ်ထဲညနေ။အဲ့တော့ဒီလိုဒီစာမျက်နှာမှာနော်ချက်နိလာစံတတ်တာ3ခုရှိတယ်3ခုစလုံးကဘာဖြစ်လဲဆိုရင်ထပ်ရရတယ်ထပ်လို့ရတယ်3နာလုံးညီတာဆိုတော့ကြောင့်3ခုလုံးထပ်လို့ရတယ်အဲဆိုရင်ဒီချက်ကိုနောက်ထပ်ဒီ3နာညီသတိကံကိုနော်ဘယ်လိုမျိုးဖြစ်ပါပြီးထပ်လို့ရသည်လဲစဉ်းစားထားမယ်နော်အဲတော့နောက်ထပ်နိလန်းနေရှိသေးတယ်နော်နောက်ထပ်နိလန်းကဆက်မ A အပေါ်မှာ E B အပေါ်ကို D C အပေါ်ကို F ဒီမှာထပ်ကြည့်လိုက်မယ်နော်ဒါတို့တမျိုးနဲ့ထပ်ကြည့်လိုက်ပါเนี่ยดิฉันตรีกันเนี่ยก็ตะแท้แท้จ้ะเนาะแล้วตะมี้รู้ก็ตะแท้แท้จ้ะไม่จ้ะหมัดท่าบ่เนาะอะส่วนสมมุตินัมเบอร์5นัมเบอร์5ก็ F A อปอ F B อปอ B เนี่ย C อปอ E ดิฉันแท้ตีไล่ไปมั้ยเนี่ยแท้ตีไล่ได้คามาตะแท้แท้จ้ะนี่บ่าเลยเนาะแล้วตะมี้รู้แล้วตะแท้แท้จ้ะไม่จ้ะหมัดท่าบ่เนาะเนี่ยนอกซ้อมนี้ละนี่เนี่ย A อปอ F B อปอ E เนี่ย C อปอ D ดิฉันแท้ตีไล่ထပ်ကြည့်လိုက်တဲ့အခါမှာဘာဖြစ်နေလဲဆိုရင်တစ်ထပ်ထဲညနေတယ်။အဲ့တော့ဒီချက်တို့ဒီစာမျက်နှာမှာစံတမှု3ခုလောက်ခဲ့တယ်။3ခုစလုံးကဘာဖြစ်လဲဆိုရင်တစ်ထပ်ထဲညနေတယ်။အဲ့တော့ဆရာမတို့ခုနကစာမျက်နှာမှာစံတမှု3ခုဒီမှာစံတမှု3ခုအဲ့ဆိုရင်ဆရာတို့3နာရီတိရိကံအတွက်ဆရာတို့စံတချက်က6ခုရှိ။6ချက်စလုံးကြီးသူကတစ်ထပ်ထဲညတယ်။အနာ3နာရီညတာဖြစ်တဲ့ကြောင့်ချက်တို့ဘလို့ပဲလှည့်ပြီးတော့ထပ်ထပ်သူကတစ်ထပ်ထဲညနေတယ်။ဟုတ်ပြီနော်။အဲ့တော့ဒီကျောင်းနောက်ကမျက်နှာမှာကောက်ချက်ချမယ်နော်။ကဲကောက်ချက်ချကြည့်အောင်။သုံးနာညီသတိကံနှစ်ခုကိုတွန်းညီနိုင်တဲ့နီးလန်း။ခုနကစမ်းတက်ချက်6ခုရှိတယ်။6ခုစလုံးကဖြတ်တွန်းညီတယ်။အဲဒါမှမဟုတ်နီးလန်းကနှစ်ခုရှိတယ်ဆိုရင်6နီးရှိမယ်။အဲ့တော့ဇမ
ပြောခဲ့တဲ့သရီးကံကိုဟုတ်ပြီနော်အနာအယအမျိုးသားခွင့်၃ခုရှိတယ်အနာမမီသရီးကံအနာမမီသရီးကံ၂ခုကိုထပ်တူညီနိုင်တဲ့နီလန်းနေတစ်ခုပဲရှိတယ်ပြီးရင်နှစ်နာမီသရီးကံနှစ်နာမီသရီးကံကိုထပ်တူညီနိုင်တဲ့နီလန်းနေ၂ခုရှိတယ်ဟုတ်ပြီနော်၃နာမီသရီးကံအခု၃နာမီရဲ့သရီးကံ၂ခုကိုထပ်တူညီနိုင်တဲ့နီလန်းနေဘယ်နှခုရှိမှာစဉ်၆ခုရှိပါမယ်နော်ရဲ့အဲ့တော့ဒီချေတော့တွင်သရီးကံနှစ်ခုထပ်တူညီခြင်းဆိုင်ရာဥပဒေသားတွေလေ့လာကြအောင်နော်ဒီဥပဒေသားတွေကိုတားလို့သမီးတို့၆တန်းတော့ကလည်းသိပြီးသားပါနော်ဒီမှာအချက်ကဆက်သွယ်ချက်တွေရေးပေးထားတယ်။ဒါကိုထနော်အနာကိုနာဆိုပြီးတော့ဆက်သွယ်ချက်ရေးပေးထားတယ်။အချက်တော့ထပ်တူညီနိုင်တဲ့ဥပဒေသားဘယ်နှခုရှိလဲဆိုရင်၄ခုရှိမယ်။ပထမတစ်ခုဒီနာလို့ပြောရတဲ့အကြောင်းနော်သရီးကံနှစ်ခုရဲ့အနာ၃နာလုံးပြူတယ်ဆိုရင်သရီးကံနှစ်ခုကထပ်တူညီမယ်ဟုတ်ပြီနော်ချဲဒီမှာဥမာသတိကံလေးနှစ်ခုပေးထားတယ်သတိကံ ABC နဲ့သတိကံ MLK နဲ့ဟုတ်ပြီနော်ချဲတို့ဒီဘက်က AB အနားနဲ့ MK အနားနဲ့တွေ့မယ်နောက်ခါကျတော့ BC အနားနဲ့ LK အနားနဲ့တွေ့မယ်နောက်ခါကျတော့ AC အနားနဲ့ MK အနားနဲ့တွေ့မယ်ပေါ့နော်အဲ့လိုမျိုးလိုက်ဖက်တဲ့အနား၃နားစလုံးတူနေရဆိုရင်သတိကံနှစ်ခုကထပ်တူနေမယ်အဲ့တော့သတိကံ ABC ထပ်တူနေသတိကံ MLK ရမယ်ဟုတ်ပြီနော်ကျေတော့နောက်ခုကျတော့နာထာနာလို့ပြောတယ်နာထာနာဆိုနှစ်နာနဲ့ဈာတော့တူတယ်ဆိုရင်သတိကံနှစ်ခုရဲ့အနာနှစ်နာနဲ့ဈာထဲမှာရှိတဲ့တောင်းနေတူတယ်ဆိုရင်သတိကံနှစ်ခုဟာတက်တူနေမယ်ဆရာကဒီမှာဥပမာလေးပေးထားတယ်သတိကံ ABC နဲ့သတိကံ HYZ အဲ့တော့ဒီချက်ကအနာကိုဒီမှာဥပမာအနေနဲ့ AC အနာနဲ့ HZ အနာတူမယ်နောက်ခုကျတော့ AB အနာနဲ့ HY အနာနဲ့တူမယ်ဒီချက်တော့နှစ်နာတူပြီဈာထောင်းလို့ပြောတဲ့အတွက်ကြောင့်ဒီဘက်တရီကံကတောင်း A လေးနဲ့ဟိုဘက်တရီကံကတောင်း X လေးနဲ့တူတယ်ပေါ့အဲ့ဒါကျေတော့နှစ်နာနဲ့ဈာတော့တူတဲ့အတွက်ကြောင့်ဟိုလို3ကံ ABC ထပ်တူညီ3ကံ HYZ ပေါ့နော်ရှင်းရတာနမူနာပေးထားတာပါနော်တိုက်တဲ့အနာနှစ်နာနဲ့တိုက်တဲ့ဈာထောင်းနော်တူတယ်ဆိုလို့ရှိရင်3ကံနှစ်ခုတိထပ်တူညီမယ်နောက်ခုကကျတော့ကျေတော့ဌာနာထဒါမှမဟုတ်လို့ရှိရင်ဌာနာလို့လည်းပြောပြီးတော့နာထထလို့လည်းပြောပါတယ်ဆရာကဒီမှာအဲသတိကံလေးနှစ်ခုကိုဥပမာပေးထားတယ်သတိကံ A B C နဲ့သတိကံ H Y Z ဒီမှာတစ်ချက်ကဥပမာအနေနဲ့ B C အနားနဲ့ဟုတ်ပြီနော် Y Z အနားတူမယ်အဲဒါတနာတူပြီဟုတ်ပြီနော်ကျေတော့တနာတူပြီနှစ်တောင်းလို့ပြောတဲ့ကြောင်ကြိုက်တဲ့တောင်းကိုခေါ်လိုက်ပါတစ်ချက်ကဒီမှာဥပမာအနေနဲ့ဒီဘက်သတိကံရဲ့တောင်း C နဲ့ဒီဘက်သတိကံရဲ့တောင်း Z နဲ့တူမယ်နောက်ပြီးတော့ဒီဘက်ကတောင်း B နဲ့ဟိုဘက်ကတောင်း Y နဲ့တူမယ်ပေါ့အဲဒါဆိုရင်ကျေတော့ရဲ့ဒီသတိကံနှစ်ခုတိနော်နှစ်တောင်းတနာတူသွားတဲ့အတွက်ကြောင့်ဟိုလိုသတိကံ ABC ထပ်တူညီသတိကံ HYZ ဖြစ်မှာပေါ့အဲဒါကိုနောက်တစ်မျိုးလဲရသေးရဲ့နော်ကဲနောက်တစ်ဥပမာလေးတစ်ချက်ပေးမယ်အဲဒီခါကျတော့ဒီချက်ကအနာကို AC ဟုတ်ပြီနော်ဒီဘက်သတိကံရဲ့ AC အနာနဲ့ဟိုဘက်သတိကံရဲ့ AZ အနာတူမယ်ပေါ့ပြီးရင်နှစ်တောင်းတိုက်တဲ့တောင်းကိုခေါ်ပါဆက်ကားဒီမှာဥပမာအနေနဲ့ဒီဘက်သတိကံရဲ့တောင်းစီလေးနဲ့ဟိုဘက်သတိကံရဲ့တောင်းဆက်ပြီးတော့ဒီဘက်သတိကံကတောင်းပြီနဲ့ဟိုဘက်သတိကံကတောင်းဝိုင်းတူတယ်ပေါ့အဲ့ဒါဆိုရင်ဆက်ညက်ဒီဥပမာအရာဟုတ်ပြီနော်ဆက်တော့ဒီသတိကံ ABC နဲ့သတိကံ HYZ ဒီနှစ်တောင်းနဲ့တနာတူတဲ့အတွက်ကြောင့်ဟိုလိုထပ်တူညီပါမယ်သတိကံ ABC ထပ်တူညီသတိကံ HYZ ပါဒါကျမကဥပမာပေးထားတာပါနော်ကြိုက်တဲ့အနာတနာနဲ့နော်ကြိုက်တဲ့တောင်းနှစ်တောင်းနော်ဥမာဒီဘက်မှာတောင်း A နော်ခဘကတောင်း S နော်အဲ့လိုပဲဖြစ်ဖြစ်ပါနော်ဘယ်လိုပဲဖြစ်ဖြစ်ပါအဲ့လိုမျိုးတူခဲ့ပြီဆိုလို့ရှိရင်သတိကံ ABC နဲ့သတိကံ HYZ ဒီဘာဖြစ်မလဲဆိုရင်ထပ်တူညီပါမယ်နော်ရဲပြီးတော့ဒီချက်တော့နောက်တစ်ခုကကြတော့နောက်တစ်ခုကအရေးကြီးတယ်ဒီမှာချွင်းချက်ရှိတယ်တောင်းမှန်သတိကံနဲ့အတွက်ပဲမှန်တယ်ဟုတ်ပြီနော်ကျေတော့ဒီနောက်ဆုံးဥပဒေသားဒီတောင်းမှန်သတိကံတွေအတွက်ပဲမှန်ပါတယ်အဲ့တော့သူ့မနာနာလို့ခေါ်ပါတယ်တောင်းမှန်ခံအနာနဲ့ကြံအနာတနာကျူမယ်ဟိုကျေတော့သတိကံနှစ်ခုရှိမယ်အဲ့သတိကံနှစ်ခုဒီတောင်းမှန်သတိကံဖြစ်ရမယ်တောင်းမှန်ခံအနာနဲ့ကြံအနာတနာကျူနေပြီဆိုရင်သတိကံနှစ်ခုဒီဖတ်တူညင်မယ်အဲ့ဒီရလားဒီမှာဥပမာအနေနဲ့သတိကံ ABC ပေးထားမယ်ဟိုဘက်ကသတိကံကို HYZ လို့ပေးထားမယ်အဲ့တော့ဒီချက်ရဲ့ဒီ ABC မှာဆိုလို့ရှိရင်တောင်း B လေးကတောင်းမှန်ဖြစ်မယ်ဟုတ်ပြီနော်တောင်း B လေးဒီတောင်းမှန်မှာအဲ့တော့တောင်းမှန်နဲ့မျက်နှာချင်းဆိုင်နေတဲ့အနာ AC ဒီတောင်းမှန်ခံတာဟုတ်ပြီနော်အဲ့ဆိုရင်ဟိုဘက်သတိကံက Y လေးဒီတောင်းမှန်မှာတောင်းမှန်နဲ့မျက်နှာချင်းဆိုင်နေတဲ့အနာ AZ ဒီတောင်းမှန်ခံတာအဲ့တော့ဒီစက်ပြောမယ်နော်ဒီဘက်က AC တောင်းမှန်ခံတာဖြစ်တဲ့ AC နဲ့
我把这里讲啊，当门前拿起的飞扇来煮没，他说你当门前拿煮没，咱拿着拿着别的这家伙，这个我妈呢，BC 背下来，BC 说你好把个完事不？俺老弟这路也当门前拿着空呢，咱拿着空呢煮来这家伙了，你这里讲那个完事煮你没？完这家伙嘛，我妈 BC 你呢背下来吧，完拿着你把个 A B 呢好把个 Y。S Y 呢，不能 two resolution 呢，你这里跟他固定，把什么来做呢？他读你吧，没呢？然后这些变成不一样的 resolution，这里跟他固定，他读你奶奶，我不理他，你故事吧嘞？那那那，这里跟他固定，那东那东 two resolution，这里跟他固定，他读你没？那他那，这里跟他固定，那那那呢？咱他们 two resolution，这里跟他固定，他读你没？然后他说了。他那他路为可可，他那路为可可，那他路为可可，那当年的那，啊，就跟没说，这里跟那固定，他就你们那时候都固定，当年这里跟谁干的？那当年这里干嘛？当年看那呢，真那真那，路来说，这里跟那苦哈，他就你爸没的。咱们那上班时间，你今年红包玩几样了？那把玩啊，发表他就保暖的，这里跟上班过上比下的。那你歌手嘛，祝你的当年，哪里歌，祝你的阿妈大人呢，破病他嘞。哦，对你讲的苦情是一段，比他的彻底哈。然后他祝你不断龙老啦，没龙老虎啦是吧？然后什么三世感没？哦，他祝你奶奶你来没故事嘞，哪路标嘞？哪东哪路？祝你瑞干的苦，他祝你那边哪他哪路标的长，哪呢咋的边他哪路的可可，喏。他那他路为可可，那他路为可可啊。那当年的那些没，那时候叫妈那那，阿拉的当年就是叫你这呗。那呢，那你那现在那呢，现在那的那，那阿里就背他的身体哈，阿里你真的该你啦，不该你不啦，龙老啦，不龙老虎啦，是吧？这些的话，真的干，真是干，喏。那我们龙老开无所言的，就是讲那苦，他就你不转，背彻底路嘞，是吧？我接着话，喏，皮皮呀没。对，因为那个亲戚也多，当舅我这，他就你奶奶屋里打理来跑遍了。然后那么这家对，再如果对讲 A B C 呢，对讲 D E F 呢，背他嘞。后边那边那读的嘛，背这家把的背他说 A B 呢 ，D 呢读的，比方说 B C 呢 E F 呢读的，是不是？再如那下边背他嘞。然后再如啊，哪对吧？哪边背他嘞？后边那哪边背他了？现在的讲没弄老婆。后边那切入嘛是的，乌贝达那东嘛是的，然后看下咯，那他那做嘞，喏，那那家当是的，你切入他土地，然后再 A C 你伢子 B F 路背下来所以，你切入啊那乌贝达呀，他都听俺的。后边喏，然后看下咯，那家当路标的讲的那也家当是的，礼拜六讲也当兵的。后边这里讲也当一的，住的时候比较背下的时候行，假如讲那他那呀，他就你妈个，喏。今日就假如脑壳这里讲送文字啊，脑壳这里讲送文把背下来，送文这里讲 A B C 呢，这里讲 D E F 都背下来，耶，不怕你背他喽，就 A B 呢 ，D E 呢，你嘞，那快到 B C 呢 ，E F 呢，你嘞。A C 呢 ，D F 呢，你哦，哪不能拿背他嘞？首先切入东拿背他嘞，啊，哪东拿背他嘞？讲就是他读你的，我不知道，哪呢？喏，把这答背来，首先他读你答背不？啊，咱们这里讲 A B C 啊，他读你，这里讲 D E F， 那背他嘞，切的呀，切入东拿背不？然后切个大陆的米罗不？东拿转呢，他哭着背背答背，东拿转呢，他哭着背背不？然后咱们南门买电马鞋，真能把快乐功劳过。哎呀，一片你真差吧喏，你不啥哩呀？你原来在张葫芦这些一片没背了吧喏？今天这些路等下来等下啥哩个？你跟我说这样喏。然后这里讲那苦，他就你奶奶，你奶奶讲这些等下。那么你原这里讲嘛说的，他就你奶奶你奶奶那苦不是？那哪你原这里讲说的，他就你奶奶你奶奶那苦是为了？当哪你原这里讲说的，他就你奶奶你奶奶他苦是为了？对哦，这些路人怕你等下把的嘞，哦，这里讲那苦，他就你真塞，他就你让那塞呢，我没搭理等下嘞。后边那个他妈的苦啊，那路标的这张葫芦，哪东哪路，住嘞，这里讲那苦也哪东哪路住嘞，所以这里讲那苦啊，他就你没。然后叫哪他哪路标的讲，这里讲那苦也，喏，那呢，咱也嘛是的，他们住嘞，所以这里讲那苦啊，他就你没。
ထာနာထာဒါမှမဟုတ်ရင်ထာထာနာလိုပဲခေါ်ခေါ်နာထာထာလိုပဲခေါ်ခေါ်ဘယ်လိုပဲခေါ်ခေါ်ခဗနာသရိယံနှစ်ခုရဲ့ဒေါနတ်တောင်းနဲ့အနာတနာသာပြုခဲ့မယ်ဆိုရင်သရိယံနှစ်ခုသည်တတ်တုံညီမယ်ပြီးတော့နောက်ဆုံးတစ်ခုကတော့ဒေါနတ်သရိယံနဲ့အတွက်ပဲမှန်တယ်သူဟာမနာနာလို့ပြောတဲ့ကြောင့်ဒေါနတ်ကံအနာနဲ့ဇံအနာတနာသာပြုခဲ့မယ်ဆိုရင်သရိယံအဲ့ဒီဒေါနတ်သရိယံနှစ်ခုသည်တတ်တုံညီမယ်နော်ဒီနေ့ဒီချက်ကအသားလူသမီးတို့ကိုအရင်စိတ်ဝင်စားဖို့ကောင်းတဲ့ဂိမ်းလေးတစ်ခုနဲ့မိတ်ဆက်ပေးမယ်နော်။အဲ့ဒီဂိမ်းကဘာလို့ကမလဲဆိုတော့ဒီချက်ကဒီနေ့တင်သွားတဲ့တင်ငန်းဆောင်မှာပါတဲ့အကြောင်းအရာလေးတွေကိုမေးခွန်းထုတ်မယ်နော်။မေးခွန်းထုတ်ပါကြိုက်တဲ့ပုံစံနဲ့ထုတ်လို့ရပါတယ်။ထုတ်ပြီးရင်ကိုယ့်ရဲ့မေးခွန်းကိုတင်ငန်းချင်းတွေကိုပို့ပေးမယ်။ပြီးရင်တင်ငန်းချင်းတွေရဲ့မေးခွန်းကိုကိုယ်ကယူပြေမယ်ပေါ့နော်။ဥပမာ2ယောက်ဆိုရင်အပြန်အလှန်ပို့ပေါ့နော်။3ယောက်ဆိုလည်းပက်လက်ရိုက်ပြီးပို့ပေါ့နော်။1ယောက်ဆိုရင်အုပ်စုလေးတွေခွဲတာပဲဖြစ်အသားလူသမီးတို့ကြိုက်တဲ့ပုံစံနဲ့ကြိုက်တယ်လို့မျိုးနော်ဒီမေးခွန်းလေးတွေကိုဖြေပါ။ဖြေပြီးရင်ဘာလုပ်မလဲဆိုတော့စာအုပ်လေးတအုပ်ထုတ်လိုက်မယ်။အဲ့ဒီစာအုပ်လေးထဲမှာဒီမှာတစ်ချက်အကျဲလေးတွေပေးထားပါတယ်။ဟုတ်ပြီနော်။အသားလူသမီးတို့မှန်တဲ့အရေအတွက်တိုင်းကျဲလေးတွေကိုခြာဆွဲလိုက်ပါနော်။ကိုယ်ဘယ်နှခုမှန်လဲ။မှန်တဲ့အရေအတွက်တိုင်းကျဲလေးတွေကိုခြာဆွဲပါ။အဲ့ခြာဆွဲပြီးတော့ဒီဗီဒီယိုဖိုင်မှာကျဲဘယ်နှခုရလဲလို့ရေတော့ကတာအရင်စိတ်ဝင်စားဖို့ကောင်းတယ်လို့ဒီတင်ညာစာရေးတစ်ခုလုံးပြီးသွားရင်ရောကျန်လေးဘယ်နှခုရမလဲဆိုပြီးတော့ကတာအရင်အောင်စိတ်ဝင်စားဖို့ကောင်းပါတယ်နော်။အော်ဒီနော်အသားလူသမီးတို့ဒီကျဲလေးလိုပဲနော်ဘဝတစ်ချောင်းလုံးလက်လက်ပြီးတော့အောင်မြင်မှုတွေရပါစေလို့ဒီချိန်ကပြောင်းပေးလိုက်ပါရနော်။ဆရာတို့ရင်းလာခဲ့တာအပိုင်းတစ်ကတော့ဒီမှာပြီးပါပြီ။အပိုင်းနှစ်မှာတွေ့ပါမယ်။ညွှန်နေမယ်နော်။